တကယ်ကျွန်တော်အလုပ်ပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Call of the Night ရဲ့ Episode 3ပဲဖြစ်ပါတယ်တောင်ဝတ်တကယ်ချင်းဖြစ်သူ Akira နဲ့ Yamoriလည်းတို့လမ်းမအမှတ်မထည့်ဆုံးပြစ်ခဲ့ကြတယ်နာဆူနာနဲ့ Yamoriလည်းတို့စကားပြောကြတုန်းက Yamoriလည်းရဲ့တကယ်ချင်းနေအကြောင်းကိုပြောခဲ့ကြတယ်နင့်မတကယ်ချင်းမရှိဘူးလား Yamoriလည်းလူတစ်ယောက်ကိုတကယ်ချင်းမရှိဘူးလားလို့မေးသင့်ဘူးထင်တယ်အော်ဟုတ်သားပဲနင့်မတကယ်ချင်းမှမရှိတာငါကလေးဘွားတုန်းကတော့အများကြီးရှိခဲ့တာဟာဒါပေမဲ့တက်တော်ကြအောင်မတွေ့ပြတော့တဲ့လူတွေကိုတော့တငယ်ချင်းလို့မခေါ်တတ်တော့ဘူးထင်တယ်။ဒါဆိုရင်နေကတငယ်ချင်းနဲ့ကိုမလို့ချင်တာမဟုတ်ဘူးပဲ။ငါရဲ့တနာစရာကောင်းတဲ့နာယီလေးကတခြားသူတွေနဲ့စကားပြောချင်လို့ဝယ်ခဲ့တာ။ယာမိုရီကနာယီကိုနှိပ်လိုက်တော့အတန်အကျကြီးထွက်လာတယ်။ကျောင်းကတငယ်ချင်းဖြစ်သူအာကီရာကိုယာမိုရီငငယ်ကပြောက်သွားတဲ့နာယီနဲ့အတူတွေ့လိုက်ရတယ်။နင်းစီမှာဘလို့အဲ့ဒီနာယီကရှိနေရတာလဲအာကီရာ။နေပေးထားတာမို့လို့ငါလည်းလွှတ်မပြည့်ရဘူးလေ။ယာမိုရီကနာယီကိုသူမပေးမိပဲရောက်နေလို့ကြောင်ချိနေခဲ့တယ်။နင်းနဲ့စကားပြောချင်ပေမဲ့နင်းမကကွန်မန့်ချင်ကိုစောင့်နေခဲ့တာ။အခုတော့ကျောင်းမမတွေ့လို့နင်းကိုလှမ်းခေါ်ကြည့်တာပဲ။ခဏနေပါအောင်။အဲ့ဒီနာယီကိုငါကိုယ်တိုင်ပေးခဲ့တာလား။မဟုတ်ဘူး။နင်းပဲငါအခန်းရှိကစာထည့်တက်တာပေါ်မှာထားခဲ့တာလေ။ယာမိုရီရဲ့အမားကြောင့်နားလည်မှုလွယ်ပြီးအာကီရာစီရောက်နေတာကိုသိလိုက်ရလို့တိုင်ပတ်နေခဲ့တယ်။ဘာပဲဖြစ်ဖြစ်နင်းနဲ့တွေ့ရလို့ဝမ်းသာပါတယ်။နင်းကတော့ငါကိုတကယ်ချင်းလို့သတ်မှတ်လားမသိပေမဲ့နင်းစီကရတဲ့နာယီကြောင့်ငါပြောခဲ့ရတယ်။အဲ့ဒီအတွက်ကျေးဇူးပါယာမိုရီ။တေဇန်၊သူပါငါကိုထင်လွဲနေတာပဲ။ကလေးဘွားတို့ကအကြောင်းကိုပြန်တွေးနေမိတယ်။ယာမိုရီကအာကီရာရဲ့ပခုံးကိုကန်လိုက်ပြီးငါတို့မတွေ့ရတာကြာပြီလို့ပြောလိုက်တယ်။ဒါဆိုရင်ငါတို့မနေ့ပြန်ထပ်တွေ့ကြမလားယာမိုရီ။ယာမိုရီကနာဆူနာကိုဖုန်းခေါ်လိုက်ပြီးကျောင်းကတငယ်ချင်းနဲ့တွေ့ခဲ့တဲ့အကြောင်းကိုပြောပြတယ်။အာကီရာကတော့ယာမိုရီရဲ့နာယီကိုကြည့်နေခြင်းနဲ့ပြောနေခဲ့တယ်။နာဆူနာရဲ့အိမ်ကိုယာမိုရီရောက်သွားပြီးပြန်မလို့လို့တော့အစောကြီးပြန်နေလို့ဟဲ့နင်ကစောနဲ့တော့တွေ့မလို့လား။ယာမိုရီလည်းလန့်သွားပြီးစကားတွေထစ်နေခဲ့ကနာဆူနာကိုနှုတ်ဆက်ပြီးလွတ်ထွက်လာခဲ့တယ်။ယာမိုရီလည်းထွက်ပြေးလာခြင်းနဲ့အာကီရာကိုတော့တွေ့တယ်။ဒါပေမဲ့စကားအများကြီးမပြောကြပဲအရင်ကအကီရာဟာစကားပြောကောင်းပေမဲ့အခုတွေ့တော့နှုတ်ဆက်နေတာကြောင့်ထူးဆန်းနေတယ်လို့တွေးနေခဲ့တယ်။ဘာဖြစ်လို့လဲယာမိုရီ။နင်ကလည်းအချိန်ဖြုံးရတာပြောရလားအကီရာ။ငါအထွက်လည်းပျော်စရာကောင်းပါတယ်ယာမိုရီ။ယာမိုရီလည်းအကီရာကသူ့ကိုစိုက်နေတာလားလို့တွေးနေတော့သစ်ပင်အနောက်ကနေချောင်းကြည့်နေတဲ့နာဆူနာကိုတွေ့လိုက်တော့လှမ်းသွားခဲ့တယ်။နာဆူနာကယာမိုရီတို့စီကိုရောက်လာပြီးငါမသိအောင်ဘာတွေလုပ်နေတာလဲ။နင်ကဒီမှာလာပြီးကစားနေရလားယာမိုရီ။ဟမ်ဘာပြောတာလဲ။သူကဘာလုပ်လဲယာမိုရီ။ငါနဲ့သိတဲ့လူပါအကီရာ။အလုံးစင်မပူကြပါနဲ့ငါတို့ဆက်ဆံရေးကခန္ဓာကိုယ်တစ်ခုကြောင့်ပါ။ဘာဒီပြောနေတာလဲဟာနင်သက်ကိုတဘောကျနေတာလားယာမိုရီနာဆူနာလည်းရှက်နေပြီနင်တို့ဆောက်ကလေးတွေကတစ်ချိန်လုံးအချစ်ကြောင့်ပဲပြောနေပါလားအလိုပြောပြီးတောသားထွက်နေခဲ့တယ်ယာမိုရီနင်မတက်ရက်စံဘာလို့မလို့လဲနာဆူနာကအနားကိုကတ်လာပြီးယာမိုရီရဲ့သွေးကိုဆုပ်ပြလိုက်တယ်အကီရာလည်းအဆက်ကတော့ကြောင်ကြည့်နေပြီယာမိုရီရဲ့လေဘင်းကအပတ်ကိုတွေးတော့မှအံ့ဩနေခဲ့ကနင်ကဘာလုပ်လဲလို့မေးလိုက်တော့ငါကဗမ်ပါယာပဲလို့ပြန်ဖြေတယ်အဲနောက်မှာတော့၃ယောက်သာပုံဆိုင်ကိုရောက်သွားကြပြီးယာမိုရီတို့ကကော်ဖီကိုမှားလိုက်ကနာဆူနာကတော့ဘီယာတစ်ခွက်ကစ်လိုက်တယ်။နင်ဘာလို့သူမကိုတွေးတောက်ခွင့်ပေးတာလဲ။ယာမိုရီကတော့မပြောဘဲနေတယ်။ငါနင်းကိုမပြောပြတဲ့အတွက်တောင်းပန်ပါတယ်အာကီရာ။ငါဘယ်လိုရှင်းပြရမလဲ။ကျောင်းမနေရတာကလည်းအဆင်ပြေမထင်တာပဲ။နောက်ပိုင်းကျတော့မပြောတော့ဘူး။ငါလည်းအထူးတူပါပဲလေ။နေတိုင်းကျောင်းမရောအိမ်မရောမပြောတော့ဘူး။ဒါပေမဲ့ငါကကျောင်းတက်မှရမယ်လေ။ငါတကယ်ချင်းတွေကိုတော့မတွေးဖြစ်တော့ဘူး။အဲ့ဒါကြောင့်နင်းနဲ့တွေ့ရတာပျော်တယ်။နင်းကိုတွေ့တော့ငယ်ဘွားကအမှတ်တရတွေကိုပြင်ရလိုက်သလိုပဲ။နင်းကျောင်းပြန်တက်ပါလား။နင်းနဲ့ဆိုရင်ပြောဖို့ကောင်းပါပဲ။ယာမိုရီနဲ့အကီရာတို့အချစ်ချင်းစုံနေတော့နာဆူနာကဘီယောက်ခက်ကိုစောင့်ချလိုက်ပြီးနင်တို့တွေကစိတ်ဝင်စားဖို့ကောင်းတယ်။ငါနာမည်ကဗမ်ပိုင်ယာနာဆူနာပဲ။အဲ့မှာအကီရာလည်းသူမကိုသူမမေးဆက်လိုက်တယ်။အကီရာလည်းဗမ်ပိုင်ယာတွေကတကယ်ရှိတယ်ဆိုတာကိုမယုံဘူးလို့ပြောတော့ငါကတကယ်ဗမ်ပိုင်ယာပဲလို့ပြောပြီးနာဆူနာကထပြန်သွားတယ်။ယာမိုရီကဘီလ်ကိုအကီရာစီပေးလိုက်ပြီးနာဆူနာနောက်ကိုလိုက်သွားခဲ့တယ်။နင်စိတ်ဆိုးနေတာလားနာဆူနာ။မဟုတ်ဘူး။အဲ့ဒါဆိုဘာလို့စကားမပြောတာလဲ။နင်ဘာလို့စိတ်ဆိုးနေရလဲဆိုတာကိုပြောပြလေမဟုတ်ရင်ဘယ်လိုလုပ်သိမှာတုန်းဟာစပောက်ပိတ်ထားစမ်းအယူကောင်နင်ကတကယ်ဆောက်ကလေးပဲကိုကကိုစဉ်းစားလို့ပြောပြီးဆဲရင်ထွက်သွားလို့ယာမိုရီကနောက်ကလိုက်ရတယ်ယာမိုရီလည်းနာဆူနာကိုလိုက်ရှာပေးမယ်မတွေ့တာကြောင့်စိတ်ညစ်နေပြီသူမဘာလို့စိတ်ဆိုးနေတာလဲဆိုတာကိုတွေးနေခြင်းနဲ့လေကမှခလုတ်တိုက်ပြီးချော်လဲတယ်ခဏထိုင်ပြီးနိုင်နဲ့ဆက်သွယ်ဖို့လုပ်တယ်ဟယ်လိုနာဆူနာချန်လာငါတောင်းပန်ပါတယ်ဘာကိုတောင်းပန်နေတာလဲနင်ကစိတ်ဆိုးနေတာကိုငါကဘာလို့စိတ်ဆိုးရမှာလဲငါတငယ်ချင်းနဲ့နေမသိအောင်လို့တွေးနေတာကိုပြောတာလေဟမ်အဲ့ဒါလေးအတွက်နဲ့ငါကစိတ်ဆိုးရမှာလားနာဆူနာချန်ငါကဆံမဖြစ်ဘူးတော့နင်ဘာလို့စိတ်ဆိုးနေတာလဲဆိုတာကိုပြောပြစီချင်တယ်နောက်ပြီးငါနေနဲ့တငယ်ချင်းဖြစ်ချင်တယ်ငါနဲ့တငယ်ချင်းဖြစ်ချင်တယ်လို့ပြောလိုက်တာလားယာမိုရီအကီရာကသူမနဲ့အတူတူကြောင်းတက်ဖို့ပြန်ပြောတာကိုမှတ်မိလားအေးအဲ့ဒီတုန်းကဘာလို့ပြန်မဖြေတာလဲငါပြန်မဖြေတာကလူသားတငယ်ချင်းတယောက်ကိုဘလို့ပြန်ပြောရမလဲဆိုတာကိုမသိလို့ပဲဘာလို့လဲဆိုရင်ငါကဗမ်ပိုင်ယာဖြစ်ချင်တာလေယာမိုရီချော်လဲတုန်းကနှက်ခမ်းမှရတဲ့တန်ရာကိုတွေ့တော့နာဆူနာကအနားကိုကပ်ပြီးနမ်းလိုက်တာကြောင့်ယာမိုရီတယောက်လန့်သွားကငြိမ်နေလိုက်တယ်လူသားတငယ်ချင်းဆိုတဲ့ဇာတ်ကားကိုနင်ပြောခဲ့တာမှတ်မိလားအဲ့ဒါနင်းစီမှာဗမ်ပိုင်ယာတငယ်ချင်းရှိတယ်လို့ဆိုလို့တာပဲဒီနေ့နင်းစီကတွေးထမဆုပ်တော့ဘူးမနက်ဖြန်မှတွေ့မတငယ်ချင်းလို့ပြောပြီးပျောက်သွားခဲ့တယ်တငယ်ချင်းတွေကအခုလိုနန်းနာမျိုးမလုပ်ဘူးဟာလို့ပြောနေခြင်းနဲ့ရက်ချနေခဲ့တယ်အဆုံးတစ်ချက်ရှိပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲချီးကျူးတင်ရှိပါတယ်